စစ်ဘေးကာလနောက်ပိုင်းအကြီးဆုံးစီးလေကျင်းမှုရုရှားပြုလုပ်နေတယ်ဆိုတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။စစ်အေးကာလအပြီးရုရှားနိုင်ငံရဲ့အကြီးဆုံးစီးလေကျင်းမှုကိုတော့စက်တင်ဘာလ17ရက်မှာစတင်ခဲ့ပြီးတော့ဆိုက်ဘေးရီးယားဒေသအရှေ့ပိုင်းမှာကျင်းပတဲ့ဒီအဲ့ဒီလေကျင်းမှုကတော့ရုရှားတပ်ဖွဲ့ဝင်3သိန်းလောက်တာမကပဲတရုတ်တပ်ဖွဲ့ဝင်တွေလည်းပါဝင်ပါတယ်။ Boston 2018လို့အမည်ပေးထားတဲ့အဲ့ဒီလေကျင်းမှုမှာတော့သင်္ကားအစီး36,000 ကျော်၊လင်းအစီး 1,000 ကျော်၊စစ်သည်မောအစီး 800 ကျော်နဲ့ထောက်ပံ့ရင်တွေပါဝင်တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားတာလည်းဖြစ်ပါတယ်။လေကျင်းမှုတွေရဲ့အရည်ရွယ်ချက်ကတော့ပိုဝဲတဲ့နေရာတွေစီကိုတပ်ဖွဲ့တွေရွှေ့ပြောင်းတဲ့နေရာမှာအဆင်သင့်ဖြစ်နေတာတွေကိုစစ်ဆေးဖို့၊ခြေလင်းတက်တဲ့ရေတပ်တို့ကြားပူးပေါင်းဆောင်ရွက်မှုတွေကိုစမ်းသပ်ဖို့နဲ့စီမံခန့်ခွဲရေးဆိုင်ရာထိန်းဆော်ရေးလုပ်ငန်းစဉ်တွေကိုမိုးမှန်မှုဖြစ်ပါတယ်ဆိုပြီးရုရှားဘက်ကနေပြောကြားလိုက်တာပါ။အဓိကလေးချင်းမှုကိုတော့စက်တင်ဘာလ17ရက်နေ့မှာပြုလုပ်သွားမှာဖြစ်ပြီးတော့ထိုးစစ်နဲ့ခန်းစစ်အတွက်ဇက်တိုက်လေးချင်းမှုတွေကိုလည်းပြုလုပ်သွားအောင်မှာဖြစ်တယ်လို့သိရပါဗျ။ဟုတ်ပါတယ်။တရုတ်ပြည်သူလူမျိုးရေးတပ်မတော် PAA ရဲ့တပ်ဖွဲ့ဝင်3200လောက်ကလည်းလေးချင်းမှုမှာပါဝင်မယ်လို့တရုတ်နိုင်ငံဘက်ကပြောပါဗျ။ဒီလေးချင်းမှုတွေကိုပရိပခကြီးတွေအတွက်ဂျူတင်ပြင်ဆင်နေတာလို့နေလို့တပ်ဖွဲ့ဘက်ကရှုံချထားပြီးတော့စုံကြည့်သွားမယ်လို့လည်းပြောထားပါဗျ။ဟုတ်ကဲ့ပါဒါကတော့စစ်အေးကာလနောက်ပိုင်းမှာအကြီးဆုံးစစ်ရေးလေ့ကျင့်မှုကိုရုရှားဘက်ကပြုလုပ်နေတာပေါ့နော်ဒီစစ်ရေးလေ့ကျင့်မှုရဲ့နာမည်အနေနဲ့ဆိုရင်တော့ Boston 2018ဖြစ်ပြီးတော့ဒီလေ့ကျင့်မှုမှာဆိုရင်တော့တင်ကားအစီးရေက 36,000 ကျော်ပါဝင်မယ်လေရင်အစီးရေ 1,000 ကျော်ပါဝင်ပြီးတော့စစ်သည်မောအစီးရေ 80 ကျော်နဲ့ထောက်ပံ့ရေးရင်းတွေတောင်းရပါဝင်ပါတယ်ဆိုပြီးတော့လည်းပြောကြားထားတာဖြစ်ပါတယ်ရှင့်